အလုံးမင်္ဂလာပါရှင် Prefilling Learners ကနေမိတ်ဆွေတို့အတွက်တခါလေးနဲ့ပေါ့ပေါ့ပါလေးလာနိုင်တဲ့10မိနစ်သင်ခန်းစာလေးတွေကိုမျှဝေပေးနေတာပါ။အဲ့တော့ဒီနေ့အတွက်ခေါင်းစဉ်နေရတော့ Hormone Pumps လာပါပြီရှင်။ Miss Tino မဟုတ်ဘူးပေါ့နော်။ဟုတ်ပြီသူ့ရဲ့အဓိပ္ပာယ်လေးကဘာလဲဆိုတော့ Same Pronunciation အတန်ထွက်သူရဲ့ဒါပေမဲ့ Different Spellings or Meanings of Both ဒီစာလုံးမတူဘူး။အဓိပ္ပာယ်မတူဘူး။နှစ်ခုလုံးမတူတာလည်းဖြစ်နိုင်တယ်။ဥပမာဒီမှာဆိုရင် CC အော်ဒီမှာဆိုအတန်ထွက်တူတယ်ဒါပေမဲ့စာလုံးပေါင်းမတူဘူးဒါလို့အဓိပ္ပာယ်လည်းမတူဒါတွေကို homophones လို့ခေါ်ပါတယ်ဟုတ်ပြီအဲ့တော့မင်းဆိုလို့ဘယ်လိုမှတ်မလဲပေါ့နော် homophones ဆိုတာအတန်ထွက်တူလားအတန်ထွက်မတူလားဒီလိုမျိုးကြိုင်မိသွားတက်တယ်အဲ့တော့ဘယ်လိုမှတ်မလဲဆို homophones နာပြီလေးကိုမှတ်တာအဒီနာက pronunciation နာပြီလေးယူတော့ပီပီချင်းတူတဲ့အတွက်အတန်ထွက်ချင်းတူတယ်တော့ဒီလိုလေးမှတ်ထားလိုက်မယ်ဆိုတော့မလျော်တော့ပါဘူး။တော့မယ်ဆိုရင်အနေနဲ့ဘုဒ္ဓတာလေးရသွားမယ်။ကိုကဒီဘုဒ္ဓတာလေးကတသေးလေးဆိုပေမဲ့ကိုကမျှဝေလိုက်တဲ့အချိန်မှာသူများသိသွားမယ်ဆိုရင်အများကြီးအကျိုးရှိမှာပါ။အဲတော့မယ်ဆိုတော့ဒီဗီဒီယိုလေးကိုလွတ်လပ်လပ်မျှဝေလို့ရပါတယ်ရှင်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။